ဒီဒီအခုမနက်ဖြန်ဆိုလို့ရှိရင်ဒီဒီနေပြည်တော်သွားမှာပါနေပြည်တော်မှာအရင်တော့ဦးမီးဝါရက်ခဲ့တဲ့နှင်းစီဆိုတဲ့ကားလीနှင်းစီဆိုတဲ့ကားကိုအခုဒါ MRTV4 ကနေပြီးတော့ဒါရိုက်တာပြည်သိနိုင်ရနေပြီးတော့အေးခေဆက်သွင်းတို့နဲ့ခေဆက်သွင်းကနှင်းစီနေရာမှာပေါ့နော်အဲအရင်တော့ဒေါခင်တန်းတို့နေရာဒေါခင်တန်းတို့နေရာမှာအခုခေဆက်သွင်းကရိုက်မယ်အဲ့ဒီကားလေးမှာဒီဒီ29ရက်နေ့မနက်ဖြန်နေပြည်တော်တက်ပြီးတော့သွားရိုက်မှာပါအလဲအဲ့ဒီကားလေးရိုက်ပြီးတော့အလဲသားလောက်နေရာမှာ78လောက်ကြမှာဒီဒန်နာကြီးပင်လဲကိုဝင်มาပါဇလန်းတွေရိုက်ကအခါကျတော့နည်းနည်းတော့ရက်ပေးရတယ်ကြာတယ်မိမိရဲ့အဲကြာတယ်နောက်ပြီးတော့ဟိုခလေးလေးတွေနဲ့တရုတ်ဆောင်ရတဲ့အခါကျတော့ဒါခလေးလေးတွေရဲ့လိုအပ်တာလေးတွေကိုလည်းတီတီကိုဒါဟို MRT4 ဦးဝင်းမော်ကိုယ်တိုင်ဒေါခင်ခင်လေးကိုယ်တိုင်ကဒါဒီခလေးတွေ talents ကခလေးတွေကိုလိုအပ်တာတွေကိုအကုန်လုံးကိုအဲလက်တွဲခေါ်ပါသင်ပေးပါဆိုပြီးတော့အဲ့လိုပြောတဲ့အတွက်ဒါခလေးတွေနဲ့ရိုက်တဲ့အခါကျတော့ခလေးတွေရဲ့လိုအပ်တာလေးတွေကိုလည်းအဲအမြင်ဒေါ်လာလေးတွေလိုအပ်တာလည်းမရှိသလောက်ပါပဲဒါပေမဲ့လိုအပ်တာလေးတွေလည်းရှိသင့်တာလေးလည်းရှိတယ်ရှိတဲ့ဟာလေးတွေကိုလည်းတီတီတို့ဒါဝိုင်းပြီးတော့ကူပြီးတော့ခလေးတွေအတွက်လက်တွဲခေါ်ပါတယ်နောက်ပြီးတော့ဒီခလေးတွေနဲ့ရိုက်ကူရတာလည်းအဲပျော့ပါတယ်ဒါပေမဲ့မိုးချုပ်တာတွေပါတော့တော်တော်များတယ်မိမိရဲ့မိုးချုပ်တာတွေများတဲ့အခါကျတော့မိုးချုပ်တာများတယ်ဆိုတော့သူတို့ကလည်းနိုင်စင်းနေပဲဖန်တီးတာမဟုတ်ဘူးဇာအရာနိုင်စင်းလေးတွေပါတဲ့အခါကျတော့မိုးချုပ်တာလေးတွေကများတဲ့အခါကျတော့နည်းနည်းလေးတော့ပင်ပန်းနေမိမိရဲ့ဒါပေမဲ့အဲဒီဇကားရိုက်တဲ့အခါကျတော့လည်းဒီလိုမျိုးပါပဲအဲပင်ပန်းနာခြင်းကတော့တူတူပါပဲဟိုပတ်ဆံရတဲ့အလုပ်တွေမှန်သမျှကမပင်ပန်းမဲနဲ့တော့ဘယ်ပတ်ဆံမှလွယ်လွယ်ကူကူနဲ့မရပါဘူးသမီးလေးရဲ့ဒီဒန်နိုင်ပင်လဲဆိုတဲ့ကားလေးမှာပရိုဂျူဆာဖြစ်တဲ့အဲအထူးကုဆရာဝန်ကြီးဒေါက်တာဦးဝေသက်ကလည်းအဲတခန်းတက္ကနအနေနဲ့ပါဝင်စီခြင်းနဲ့ပါဝင်စီခြင်းနဲ့အတွက်ဒါဒါရိုက်တာဖြစ်တဲ့ကိုမောင်နဲ့တိုင်ပင်ပြီးတော့တီတီကိုမိစာမနေရာနေပြီးတော့ပါဝင်ခွင့်ပေးပါတယ်အဲ့ဒီအတွက်တီတီဒီစကားလေးကိုရိုက်ကူးခွင့်ရပါတယ်အဲဒါတီတီဒီကားမှာတီတီ daily ရိုက်တာပါ daily ရိုက်တာဆိုပေမဲ့တီတီငွေဆောင်ထိသွားရရမှာပါမိစာမစကားလေးမှာပါဝင်ခွင့်ရတာပါအဲဒီကားလေးမှာလည်းဟိုအဝတ်စားတွေကအစမိတ်ကပ်အဝတ်စားအဒီကိုလေကိုအောင်ကျော်ထွန်းကနေပြီးတော့ဖန်တီးပေးတာပါဒီကားလေးကဒါရေသူမဆိုတဲ့ဟာလေးကဟိုဇက်ကားလေးကရေသူမလေးတွေပါမယ်ပါတဲ့အခါကျတော့ဟိုတခြားကားလို့မဟုတ်ဘဲနဲ့အဲတမူကွဲတဲ့ကားလေးဖြစ်တဲ့အတွက်ပရိသတ်ရဲ့အမြင်မှလည်းအမြင်လေးတပြိုအဲဆမ်းမယ်လို့ထင်ပါတယ်နောက်ပြီးတော့ပရိသတ်ရဲ့ပါစားဖျားမှာလေဒီကားလေးဟာဆွဲထင်ကြိုက်မဲ့ကားလေးဖြစ်ပါတယ်အဲဖြစ်မယ်လို့ထင်ပါတယ်ပရိသတ်ကလည်းအဲထင်တဲ့အတိုင်းပဲပရိသတ်ကလည်းဒီဒန်နာကြီးပင်လဲဆိုတဲ့ကားလေးဟာအဲရိုက်တာလဲကိုမောင်ရိုက်တယ်ထုတ်လုတာကလည်းဆရာဝန်ကြီးဥဝေသိက်ကထုတ်လုတယ်ထုတ်လုတယ်နောက်ပြီးတော့ပါဝင်တဲ့လူတွေအားလုံးဒီလေတက်တက်ကြွကြွနဲ့အဲမတ်ဆင်ဆိုလို့ရှိရင်ငမန်းနေရာပါထားတာပါငမန်းအမေကြီးနေရာပါထားတယ်ငမန်းနေပါတယ်ရေသူမတွေပါတယ်မိစာမတွေပါတယ်အတွက်အဲဒီကားလေးကဟိုတမှုထူးခြားမဲ့ကားလေးဖြစ်တဲ့အတွက်ပရိသတ်ကလည်းဒီကားလေးကိုစောင့်မျှော်ပြီးတော့အားပေးစီခြင်းပါတယ်နောက်ကိုမောင်ရိုက်တဲ့ကားလေးတွေကကြာတော့ဒါဟိုသူ့ရဲ့စိတ်ကူးသူ့ရဲ့ရိုက်ချက်တွေကဟိုထူးထူးခြားခြားလေးတွေဖြစ်တယ်ကိုမောင်ကပြစ်စလက်ခံလည်းမရိုက်တတ်ပါဘူးမရိုက်တတ်ဘူးသူအဲဒါဟိုပြီးခဲ့တဲ့ဇာလန်တွဲပကံမျိုးသူဇာလန်တွဲဆိုလဲသူဒါဟိုဇာလန်တွဲမှာဟိုအကယ်ဒမီရခဲ့တယ်ရခဲ့တဲ့ကားလေးဖြစ်တဲ့အတွက်သူရိုက်တဲ့တယ်မှာလဲပေါ့ပေါ့တန်တန်လဲမရိုက်ဘူးသူလိုချင်တဲ့ဟာကိုနောက်ဒီဒါရိုက်တာတိတိကျကျလဲရိုက်တယ်ပေါ့ပေါ့တန်တန်လဲမရိုက်ဘူးကွန်တင်ယူတီတွေကအစဘောလုံးအစိအဝါအနီးကအစဟိုပြောင်းသွားရင်သူမကြိုက်ပါဘူးဒီဒီလိုပကံမျိုးသူမှာလေအဲ့လိုမျိုးရေကန်ထဲမှာဘောလုံးတွေအဲလွတ်တင်တယ်လွတ်တင်တဲ့အခါမှာအစိရဘယ်နေရာမှာအဝါးဘယ်နေရာမှာအဲအဲ့လိုမျိုးဘောလုံးကအစာသူကအယောင်ကိုတိတိကျကျသူ့နေရာနဲ့သူရှိမှကြိုက်တဲ့ဒါရိုက်တာဖြစ်ပါတယ်ဖြစ်တဲ့အတွက်တိတိကျကျနဲ့အသေးသေးချာချာနဲ့ရိုက်ထားတဲ့ဒီဒဏ္ဍာရီပင်လေကားလေးကိုပရိသတ်ကလည်းပြက်ပြက်သားသားအားပေးစီခြင်းပါတယ်လို့ပြောခြင်းပါတယ်